ဟယ်လိုအားလုံးဝမ်းမင်္ဂလာပါကျေတော့အခုလိုနေရာဒီမှာအသားရည်ညွန့်ညစ်လွယ်တဲ့သူလေးရှိမယ်ဆိုလို့ရှိရင်ချဲလက်အပါဝင်မယ်လို့ပြောချင်ပါတယ်။ရာသီဥတုကတော်တော်လေးပူပြင်းနေတဲ့အတွက်ကျေတော့အသားရည်ကတခြားရာသီဥတုတွေမှာထပ်ရှင်လို့ရှိရင်အသားရည်ကပူပြီးတော့ညစ်တယ်ချွေးရောက်လေးပိတ်လွယ်ပြီးတော့ skin problem လေးတော်တော်များများကြုံရလေးရှိပါတယ်။အဲ့လို skin problem လေးတွေအတွက်အဟာဒီဟာမှာ milk whitening toner လေးရှိပါတယ်။အခုဘူးဆိုင်လေးကပူကြီးလာပါတော့။အရင်ကတော့75 ml ထုတ်ထားတာရှိရဲ့။အခု200 ml ပါလာတဲ့အတွက်ကျေတော့ဘူးဆိုင်ကြီးကြီးနဲ့ကြာကြာသုံးချင်တဲ့သူတွေတော့ပူပြီးတော့အဆင်ပြေပါလိမ့်မယ်။ကျေသူ့ရဲ့အရင်ဘူးဆိုင်အသေးထုတ်ထားခဏသုံးဖြစ်တာကြာပါပြီ။အခုကတော့ဘူးဆိုင်အသစ်နဲ့ပြန်ပြီးတော့သုံးဖြစ်တာပေါ့နော်။ကျေသူ့ကိုသုံးတဲ့အခါမှာ cotton pad နဲ့တစ်ခါ၊လက်နဲ့တစ်ခါနှစ်ထပ်သုံးပါတယ်။သူကဘာလို့အလုပ်လုပ်ပြီးလဲပြန်ပြီး remind လုပ်ရမယ်ဆိုလို့ရှိရင်သူ့မှာပါတဲ့ milk extra ကြောင့်မလို့ AHA ကျွေးသွားတယ်။ AHA ကြောင့်မလို့ကျေရော skin ပေါ်ရံမှာအညစ်အကြေးတွေရှိနေမယ်၊ dead cell တွေရှိနေမယ်ဆိုလို့ရှိရင်အဲ့ဒါတွေကို mind exfoliate လုပ်ပြီးတော့အသားရည်ကိုနူးညံ့ပြီးတော့ကြည်လင်စေရဖြစ်ပါတယ်။အဲ့ဒါအပြင် witch hazel extra ပါဝင်တဲ့အတွက်ချွေးပေါက်တွေအတွင်းမိုင်းထိတန့်စင်ပြီးတော့ချွေးပေါက်ပိတ်လို့အဆီဘူးဖြစ်တာတွေဝက်ချံဖြစ်တာတွေကိုတတ်တာစေရဲ့ချွေးပေါက်တွေပိုပြီးတော့ကျေလာတာမျိုးမဖြစ်စေဘဲနဲ့ချွေးပေါက်တွေကိုပြန်ပြီးတော့ကျင်းသွားဖို့အတွက်အထောက်အကူပေးပါတယ်။အဲ့ဒါအပြင် vitamin C နဲ့ niacinamide တို့ရဲ့အချိုးကျကျပေါင်းစပ်ထားတဲ့ formula ကြောင့်မို့ကျေရောအသားရည်ကိုပိုပြီးတော့ကြည်လင်စေတယ်၊တင်းစေပါတယ်။ကျေရောအခုလိုနွေရာသီသားရည်ညိုညစ်တာမျိုးအတွက်ဆိုလို့ရှိရင်တော်တော်လေးကိုက်ညီရဲ့ formula လို့ထင်ပါတယ်။သုတ္တခရာလည်းရေလိုကျဲကျဲလေးနဲ့အသားပေါ်မှာစိကက်ကက်ဖြစ်တာတွေမရှိဘဲနဲ့စိတ်ဝင်လွယ်တယ်။ချဲဒီဘူးဆိုင်အသစ်ကလေးမှပြန်သုံးဖြစ်ရင်အခုတစ်ပတ်လောက်ရှိလာတဲ့ခါမှာအသားရည်ကြီးလိုက်ချဲတို့လုံးဝရေထဲပြည့်ပြီး plump ဖြစ်နေရလေးကိုတွေ့ရပါလိမ့်မယ်။ချဲတို့အစီပြန်လို့ခဏလိမ့်ထားလို့ဆိုပြီး glow နေရမျိုးမဟုတ်ဘဲနဲ့တကယ်ကိုရေထဲဖြစ်ပြီးအသားရည် smooth ဖြစ်ပြီးတော့ plump ဖြစ်နေရလေးကိုတစ်ပတ်လောက်ဆိုလို့ရှိရင်စပြီးတော့တွေ့ရလိမ့်မယ်။အဲ့တော့သူ့နောက်ဆက်ပြီးတော့သုံးသွားတဲ့အခါမှာတော့ပို့ပြီးတော့ကြည်လင်တဲ့ result ကလေးကိုရလိမ့်မယ်ပေါ့နော်။အခုချဲတို့ရာသီဥတုအရန်ပူတဲ့ထဲမှာတောင်မှ pH balance ကိုတိကျလုပ်ပေးနိုင်ပြီးတော့ဒီချွေးထွက်အရန်များပြီး dehydrated ဖြစ်မသွားအောင်မွေးချောက်တိကျထိန်းပေးနိုင်တဲ့ toner လေးဖြစ်ပါတယ်။အခုဆိုညမအိပ်ရပဲအရန်ချွေးတွေရွှဲပြီးမနှံ့နိုးလိုက်တောင်မှအသားရည်ကအဲ့လိုအဖူလေးဖြစ်တာမျိုးမရှိဘဲနဲ့ plump ဖြစ်နေရလေးကိုတွေ့ရတယ်ပေါ့နော်။ဆိုတော့ Hardy High ရဲ့ milk whitening toner လေးကိုချွေးပေါက်လေးကျင်းစေဖို့အသားရည်ကြည်လင်ပြီးအမဲဆက်လေးသက်သာဖို့အတွက်ညွှန်ပေးလိုက်ပါတယ်။ Bye